alam eh jadi mula bang ni biso ni mula nyajen lipi pasi sih. Okay pasi. Ah jika ni ma alam eh seichen aja koi jema jinu ni biso jawa pasi sih. Biar ni bang ni biro kimi pasi jang mimi ni takkan ni biro semua kau tak apa sih. Okay. Minasan konbanwa. Oganki desu ka? Daijoubu desu ka? Hi. Hello. Alume mila wa shi. Mila nya janli wa shi. Okay, mila wa shi. Okay, mingla wa shen. Okay, wa biye zune biye zin shen. So na pa yao gwa lu wa ta mo ma yin shen. Okay, shen. Digi ni nya ma tami pyo bi din sa shen ne. Di di shen ni ga ro. Baba utu ka yi sa di gong ta bi ro. Kurang di so ge re. ဘဝတန်ရာဆိုတဲ့ဒီသင်လေးပဲဖြစ်ပါရဲ့ရှင်။ဒီသင်လေးကိုလည်းတောင်းဆိုသူတွေများရဲ့အတွက်ကြောင့်မလို့တမိကဖြည့်ပြီးတင်ဆက်ပြရစီရှင်။အားလုံးမေးနောက်တော့တာဆင်ခံစားပြပါအောင်လို့ပြောကြချင်ပါရဲ့ရှင်။ဒို့ဆိုโอเคခိခုတာဆိုင်။ဟုတ်ကဲ့မင်္ဂလာပါရှင်။ Song 归，得开一点。
Moha ye aweza yesaya tinkarare you like shwe lai muga iga behamati ye ye phawlwe phaw pyan ajang kan kan ma daga ကျမရေရှင်အာဟုတ်ကဲ့ဂျပန်စကားကအနေချင်းတော့နည်းနည်းပါပါတော့ပြောတတ်နေပါပြီရှင်ခေါနောအန်ဆိုဝါဤခါခတဲ့စကားရောခါတာတဲ့စကားရောခါတာရမက်ဆေ့ချ်ကိုခုဒါဆိုင်နေဟိုက်အလုံးဝေးကျေးဇူးများကြီးတင်ပါတယ်ရှင်အာတမ်းဖုန်းနံပါတ်ကတော့တမီးတို့တချင်းနေရဲ့အောက်မှာဖုန်းနံပါတ်လေးပါတခါလေးရေးပေးထားပါတယ်ရှင်ဒါကြောင့်မလို့ဖုန်းနံပါတ်ကိုအဲ့လိုလေးကြည့်လို့ရပါတယ်ရှင် โอเคมิงลาရှင်ညာစံလေးပါရှင်โอเคရှင်အမြဲတမ်းပဲလာရောက်ပြီးတော့အပီတီရှိကြတဲ့ပြိတ္တတုတ်ရောက်ရှင်စီရအောင်လေကျေးဇူးရိုက်တင်ပါတယ်ရှင်ဒီကနေ့မှာတမိကတော့ပြိတ္တတွေရဲ့တမိချဲပြိတ္တတွေရဲ့တောင်းဆိုချက်အကြောင်းကိုဘဝတန်တရားဆွဲတည်တဲ့ရှင်တွေကိုဖြည့်ပြီးသင်ဆက်ခဲ့တာပဲဖြစ်ပါတယ်ရှင်โอเคပါရှင်အာအားလုံးပဲနောက်တော့ရဆင်ရတာအစီအစဉ်ချုံးမင်းလေးမျိုးလို့မျှော်လင့်မိပါတယ်ရှ
ော့လည်းအပိတ်ရှိပါအောင်လို့ပြောကြချင်ပါတယ်ရှင်။ဟုတ်ကဲ့ပါမင်္ဂလာညချမ်းလေးပါရှင်။ဟုတ်ပါတယ်ရှင်။အာဘွားကြီးမှာပေါ့နော်ဖြစ်စင်တာရောမဖြစ်စင်တာရောအကုန်လုံးစုံဖြစ်ရပါတယ်။ဟုတ်ကဲ့ပါရှင်။ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်။ဟုတ်သမီး live ကိုမမီရဲ့သူတွေပေါ့နော်မမီရဲ့သူများအားလုံးကလည်းည9နာရီချိန်မှာသမီးရပုံမှန် live လည်နာဖြစ်တဲ့အတွက်ကြောင့်မလို့9နာရီဆိုလို့ရှိရင်သမီးရဲ့ live ကိုကြည့်လို့ရပါတယ်ရှင်ဟုတ်ကဲ့ပါရှင်မင်္ဂလာညချမ်းလေးပါရှင်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးမှခြင်းလို့နဲ့ပြည့်စုံကြပါစေရှင်ပြည့်ရည်ပေါင်းအနေနဲ့ကင်းဝေးကြပါစေတောကပေါင်းလည်းကင်းဝေးပါစေလို့သမီးမိသားကဆုမွန်ကောင်းတောင်းရင်လည်းအားလုံးကိုနှုတ်ဆက်လိုက်ပါတယ်ရှင်ဟုတ်ကဲ့ပါいつもお聞きくださりありがとうございました。あみねあびにでプレゼントじあろんをチキンリザインでべ。なおにライフを便利びよ送りてまいれしん。ただばしん。